ကျွန်တော်အချက်စည်းမှာတကယ်ကြီးကိုမြောက်ပေးနေအပြစ်ပါလို့လားအပြစ်မှာတော့တကယ်ကြီးမရှိတော့မြောက်ပေးလို့ကုန်သွားပြီဝေနဲ့တန်ဖိုးဖြတ်လို့မရတဲ့ຢာတွေအများကြီးရှိပါတယ်တကယ်အရင်ချက်တာတတိတွေအဲ့လိုစကားမျိုးပြောကြဘောကဘယ်ရဘောစီတက်လာပြီတန်ရတန်ကြီးပြီးဝယ်လို့ရှာမင်းစဖောက်ချက်စည်းနဲ့ပတ်သက်ရင်ကျွန်တော်ခံစားရတော့ရင်တော့ဟိုစားပေါ်ကြော်ဟင်းကြော်သူတို့အကျွေးတို့ကျွန်တော်မူးတစီကြော်ရအောင်တို့ကြော်ဟင်းတို့အဲ့လိုမျိုးဂိုးတို့ကြော်သူစိုးသူတို့အဲ့လိုမျိုးမင်းသားနှစ်လက်နဲ့နင်းနာနှစ်လက်တဲ့ဇကားတကားထဲမှာကြည့်ရတယ်ဘောနော်အိုက်ဖီတော့အိုက်ဖီကအရန်ကြုံကွဲတာကိုဒိုးဆိုလဲကြော်သူစိုးသူမင်းသားနှစ်လက်တွဲပြီးဆိုဟာအရန်ကိုစိတ်ဝင်စားတယ်မူးတစီဆိုလဲဟာလာဟိုကျွန်တော်တို့ကျွေးဆိုလဲကြော်ဟင်းကြော်သူတော့ဒါတော့ပါရဲ့ဥကြော်ဟင်းပေါ့ဥကြော်သူပေါ့အဲ့လိုမျိုးပေါ့အရန်ကိုအဲ့လိုခံစားရတဲ့မှုတွေဒီမှာအချက်စင်းမှာရပါတယ်ဟုတ်ကျွန်တော်တို့ကပြောရမယ်ဆိုနိုင်နဲ့ဆိုတာအနုပညာငယ်တငယ်ချင်းတွေလို့ပြောရမယ်ကျွန်တော်အရင်ကျွန်တော်နိုင်ကျွန်တော်ရဲမော်ဟိုသာပေါ့အမင်းညိုဟလားနောက်ပြီးကိုစောအောင်လဲကြံသေးတယ်ဒါကိုစောကျွန်တော်စောကြီးကကိုစောကတခြားတငယ်ချင်းတွေရအရင်တော့ကျွန်တော်အဖွဲ့တယ်ပဲကိုစောအောင်ပါတယ်နိုင်တိုင်းပါတယ်ရဲမော်ပါပေါင်တော်မင်းပါတယ်အမင်းညိုပါတယ်ကိုမင်းလိုင်တော်ပါသေးတယ်အရင်တော့ဆိုရင်အဲ့လိုမျိုးစနူဝိုက်ဂရုကကိုကျော်တူးတို့ကိုအရာတို့လည်းပါတယ်ဒါပြောဒါကျွန်တော်လူငယ်တွေမဟုတ်လို့စနူဝိုက်ဂရုမှာကိုကျော်တူးတို့လည်းပါတယ်အဲ့လိုမျိုးတွေပေါ့အဲ့ပေါ်မှာကျွန်တော်ဒီလိုမျိုးတကယ်ကြီးတယောက်ကလာပြီးတော့ဟိုးစားဗီဒီယိုပြန်ဝင်လာတော့ကျွန်တော်အများကြီးချစ်စွတင်တာပေါ့ဗျာဝိုင်းခမောလာအားပေးအချစ်စေးမင်္ဂလာပါကိုအချစ်စေးမှာကိုကဘယ်နားလေးလာရောင်းတာလားကျွန်တော်အချစ်စေးမှာတကယ်ကြီးကိုမြောက်ပေးနေအပြစ်ပါလို့လားအပြစ်မှာတော့တကယ်ကြီးမရှိတော့မြောက်ပေးလို့ကုန်သွားပြီဟုတ်ကဲ့ဘယ်စက်ကောက်လဲဘယ်စက်နဲ့ဘယ်လိုလေးပြုတ်ဆောင်တာဒါကတော့ဒီကားမှာဆိုကျွန်တော်နိုင်နဲ့နေတိုးမှာကျွန်တော်နေတိုးဘက်ကနေတိုးတငယ်ချင်းပေါ့နေတိုးတငယ်ချင်းဆိုမဲ့စားတော့ဆိုင်မှာမန်နေဂျာပုံစံနဲ့သူနဲ့အလုပ်တူလုပ်ရင်းနဲ့သူ့ရဲ့ခံစားမှုတွေကိုကမျှဝေပြီးတော့ဖြစ်သိမ့်ပေးတဲ့တငယ်ချင်းပေါ့ဟုတ်ကဲ့သူတို့ကျွယ်လေးရလာတော့ဘိုးရဲ့အခန်းကြီးဟုတ်ပြီးတော့တို့ပေါင်းတာဟုတ်ကျွန်တော်ဟိုဘယ်လိုပြောမလဲဆိုတော့အရင်အတွေ့အကြုံနဲ့အခုအတွေ့အကြုံနဲ့ကတော့နည်းနည်းကွာဝါးပြီလွန်ခဲ့တဲ့7နှစ်ကအတွေ့အကြုံနဲ့အခု7နှစ်ကအတွေ့အကြုံနဲ့နည်းနည်းကွာဝါးတဲ့အတွက်ကြောင့်မို့ဟိုဘယ်လိုပြောမလဲဆိုတော့အခုချိန်မှာတော့ပို့ပြီးတော့ဟိုစားဖြစ်လာအရင်ကထက်အတွေ့အကြုံတွေပိုများလာတာပေါ့များလာတဲ့အချိန်မှာဒီလိုရွယ်မှာတော့ဟိုကိုယ့်ဘက်ကဘယ်လိုအကောင်းဆုံးလုပ်မလဲဘယ်လိုပြင်ဆင်မလဲဘယ်လိုဆက်လက်ပြီးတော့အမှုပညာကိုဘယ်လိုဖြတ်သန်းမလဲဒီ shooting ကိုခေါ်ရိုက်တဲ့ director တွေ producer တွေဟလာနောက်ကိုနဲ့ပတ်သက်တဲ့ဒီအပေါင်းအသင်းတငယ်ချင်းအမှုပညာညီကိုမောင်နှမတွေမင်းသားမင်းသမီးတွေအဲ့ပေါ်မှာကိုဘက်ကပေးနိုင်တယ်လို့ပေးစွမ်းနိုင်တယ်လို့ပေါ့နော်အဲ့ပေါ်မှာအကောင်းဆုံးပေးစွမ်းဖို့ပဲရည်ရထားတယ်ဒီအထိတည်းကိုတိတလောက်တက်တလောက်ကိုမချွင်းမချံမဲနဲ့ကိုတယောက်ဆောင်ပါတယ်ခင်ဗျာဟာလေဘာနဲ့လုတ်ကြိုင်တယ်ဒီတုံးတယ်ဒီစပါတော့စကားပြောတယ်တော့ရေးပါတယ်ရေးပါတယ်ဘာလို့ရေးပါတယ်ကျွန်တော်ဆက်စချင်းဆိုလို့ရှိရင်ကျွန်တော်တို့ကဟိုးတာပေါ့ပြောရမယ်ဆိုလို့ရှိရင်ဘယ်သူမှတရုတ်ဆောင်လောကတွေကိုဒီတရုတ်ဆောင်ကျွန်တော်တရုတ်ဆောင်တက်လွန်းလို့ဆိုပြီးတော့လာတဲ့လူမဟုတ်ပါဘူးဒါအကုန်လုံးကဒီဂျိုင်းရင်းထဲမှာအတွေ့အကြုံတွေရသွားကြတယ်ဥပမာပြောမယ်ဆိုဒါအခုမင်းသားတွေအခုကိုနေတိုးဟလာကိုနိုင်နိုင်ဒါအစမှလည်းဒီလိုပဲဆက်စချင်းမှလည်းရုံးကန်ရတာပဲရုံးကန်ရရင်တဖြည်းဖြည်းနဲ့ဟိုအလေးထားပေါ့ habit ပေါ့ဖြည်းဖြည်းလေ့ကျင့်မှုတွေများလာတယ်တဖြည်းဖြည်းအလုပ်တွေကများလာလုပ်တွေများလာပုံမှာဒီတရုတ်ဆောင်တွေဘာတွေကိုနောက်ပြီးတော့ကိုယ့်ရဲ့စိတ်ပါဝင်စားမှုလည်းဆိုင်တယ်ကိုယ့်ရဲ့ကြိုးစားမှုလည်းဆိုင်တာပေါ့နော်အဲ့ပုံမှာတော့ဖြည့်ဆည်းပြီးတော့အကောင်းဆုံးလို့ကျွန်တော်တို့လည်းတရုတ်ဆောင်တယောက်အနေနဲ့လည်းကျွန်တော်တို့လည်းအကောင်းဆုံးလုပ်တဲ့ခါမှာဟိုကျွန်တော်တို့လောကမှာဆိုလို့ရှိရင်လက်ရှိမှာပြင်ကိုစာရီတက်တာတဲ့ဒီလောကမှာတကယ်ကိုလောကတွေကိုဝင်ပြီးအလုပ်လုပ်တာပိုပြီးတန်မိုးရှိတယ်အဲ့ပုံမှာတစ်နှစ်ကနေ9နှစ်ကနေ10နှစ်10နှစ်ကနေ15နှစ်တဖြည်းဖြည်းအတွေ့အကြုံတွေများလာတယ်ပြေးပြေးကိုတိနိုင်တဲ့မြောက်စုဆောင်းတယ်ကျွန်တော်လည်းကျွမ်းတာတော့မဟုတ်ဘူးပေါ့ကျွန်တော်လည်းအကောင်းဆုံးစုဆောင်းတယ်ဘယ်ဒီလောကထဲမှာတော့ကျွန်တော်အခုတည်းရက်တည်နိုင်တယ်ဆိုတာလည်းဒါကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲစူးစမ်းမှုလည်းပါတယ်လို့လေ့လာမှုလည်းပါလို့ပေါ့ကျွန်တော်ယုံကြည်နဲ့ခေါ်ခိုင်းတဲ့စိတ်ချတဲ့ director တွေကြောင့်လည်းပါတာပေါ့နော်ဘက်ကဒုက္ခဖို့ဒီလေသူတို့လည်းအားပြပါအဲ့လိုဘယ်လိုလဲဘက်ကပြင်းစစ်လဲသူတို့လူချင်းတွေဟာသူတို့လုပ်စိတ်ကြတယ်ဘယ်လိုကြီးအဲ့ဒါကိုလုပ်နေရတာဟုတ်တော့ခါတိုင်းကကိုရအဲ့တော့လုပ်ခွင့်မရဘူးဟုတ်ကဲ့ဟုတ်တယ်တို့ကျွန်တော်အတွေ့အကြုံနဲ့ပြောရင် driver တိုင်းမှာ
ကျွန်တော်တွေ့ကြုံနေပြ driver တိုင်းမှာသူ့ပညာနဲ့သူရှိကြတယ်เนาะ driver မှာသူတယောက်ကဒီလိုပုံစံလိုချင်တယ်နောက်တစ်ယောက်ကဒီလိုပုံစံလိုချင်မှလိုချင်တာတမျိုးသူ့ရဲ့ idea နဲ့တမျိုးသူပုံဖော်ချင်တဲ့ဟာနဲ့လိုချင်တဲ့ဟာတမျိုးပြန်ဖြစ်သွားအဲ့ပေါ်မှာကျွန်တော်တို့က driver အခါလဲသိရတယ်ကိုစက်ကိုကင်ပါဦးကိုစက်ကိုကင်မဲ့သူကဘလို့အထာလဲဆိုတော့ကျွန်တော်သိရမှာပေါ့အဲ့သိတဲ့ပုံမှာအရင်လေးလာတယ်အရင်နောက်ပြီးတော့သူလိုချင်တဲ့ဘာလဲဟိုဘက်ဒီမျိုးပြေးစမ်းကြည့်ရဆက်ဆချင်းပေါ့အဲ့ပေါ်မှာ तू ကဒီလိုချင်တယ်ဟေ့နောက်ပြီးတော့ကိုဒီလိုတင်ပေးတယ်ဟေ့ဆိုကိုကဆက်ဆချင်းတော့ကိုကမချွေးမကြွအကုန်လုံးချလိုက်တာပဲအဲ့ပေါ်မှာကိုစုံမျိုးဒီဟာလေးတော့နည်းနည်း short ပြီးဒီဟာလေးတော့ဒီလိုထပ်တင်ပေးအဲ့ပေါ်အော်ဒီ driver ဒီလိုမျိုးဆိုဒီလိုကြိုက်ပါလားလိုမျိုးဆိုဒီလိုလေးကြိုက်ပါလားဒါလေးကသဘာဝလေးကြိုက်ပါလားအဲ့ပေါ်မှာကျွန်တော်တို့ကထက်ကစားအခုဆိုတော့ကွာလည်းဒီခက်ခက်နေရတာလုတ်ခွေရတယ်ချက်ချီလေးတွေလက်ဖြစ်လာအဲ့ဒါကကိုတော့လုတ်ကိုကောင်းတဲ့ဟာဆိုတာဒီတော့တော့များတော့တဲ့ကျွန်တော်တို့တော်ပါပါနဲ့ဦးစလိုက်တဲ့ဒီလိုနဲ့ရက်ခဲ့တာကြတယ်အခုကျတော့နည်းနည်းလေးချိန်သွားတဲ့ဘယ်လိုလေးခက်တာကျွန်တော်ဒါတော့ကျွန်တော်သင်ပေးတဲ့လက်ဦးဆရာဆိုလို့ကျွန်တော် director ကျော်စောလင်းရှိရဗျာပြီးတော့ကျွန်တော် director ဒီဘက်မှာ drama တွေဆိုများသောအားဖြင့် director စနိုးလိုက်မမောင်ဘူးပေါ့ကျွန်တော်သေချာကိုသင်ပေးခဲ့ပါတယ် drama တွေလုပ်တတ်အောင်လို့ပေါ့နော်အကောင်းဆုံးသင်ပေးခဲ့တယ်ဟာတာဆိုလဲကိုမိုးတို့ဟလာအများကြီးပါပဲ director တွေအများကြီးပဲကျွန်တော်သင်ပေးခဲ့တယ်ဒီဘက်မှာလို့လဲရှိတဲ့ director နဲ့ရိုင်းနဲ့လဲကျွန်တော်လည်းအတွေ့အကြုံရလာလဲပါတယ်ပေါ့နော်အဲ့ပေါ်မှာကျွန်တော်ဟို MRT4 နဲ့စပြီးတော့လွန်ခဲ့တဲ့10နှစ်ကျော်လောက်ကတည်းကစီးတွဲတွေမှာ drama တွေရိုက်လာဖြစ်တယ်စီးတွဲမှာ driver ရိုက်လာဖြစ်တယ်ကိုယ်လည်းယုံကြည်နဲ့ခေါ်ခိုင်းတယ်အဲ့အတွက်လည်းအများကြီးကျေးဇူးတင်အခုချိန်ကြီးရဲ့စီးတွဲမှာဆိုကျွန်တော် drama အနေနဲ့ပဲရိုက်ဖြစ်တော့မှာပေါ့ဒါဆိုရင်အတိုင်းပြန်ပြီးရောက်လာတာအခုဝတ်တာကျင်းတာတော့အောင်မြင်မှုနဲ့ပြန်လာတာအတိုင်းဒီလိုပြန်လာတာဟုတ်ကျွန်တော်တို့ကပြောရမယ်ဆိုနိုင်နဲ့ဆိုတာအမှုပညာငယ်တငယ်ချင်းတွေလို့ပြောရမယ်ကျွန်တော်အရင်ကျွန်တော်နိုင်ကျွန်တော်ရဲမော်ဟိုသာပေါ့အမင်းညိုဟလားနောက်ပြီးကိုစောအောင်လဲကြံသေးတယ်ဒါကိုစောကျွန်တော်စောကြီးကကိုစောကတခြားတငယ်ချင်းတွေရအရင်တော့ကျွန်တော်အဖွဲ့တယ်ပဲကိုစောအောင်ပါတယ်နိုင်တိုင်းပါတယ်ရဲမော်ပါပေါင်တော်မင်းပါတယ်အမင်းညိုပါတယ်ကိုမင်းလိုင်တော်ပါသေးတယ်အရင်တော့ဆိုရင်အဲ့လိုမျိုး Snow White Group ကကိုကျော်တူးတို့ကိုအရာတို့လည်းပါတယ်ဒါပြောဒါကျွန်တော်လူငယ်တွေမဟုတ်လို့ Snow White Group မှာကိုကျော်တူးတို့လည်းပါတယ်အဲ့လိုမျိုးတွေပေါ့အဲ့ပေါ်မှာကျွန်တော်တို့ဒီလိုမျိုးတငယ်ချင်းတယောက်ကလာပြီးတော့ဟိုးစားဗီဒီယိုပြန်ဝင်လာတော့ကျွန်တော်အများကြီးချစ်စွတင်တာပေါ့ဗျာနောက်ချစ်စင်းနဲ့ပတ်သက်ဘာလို့မှတ်ရအောင်ချစ်စင်းနဲ့ပတ်သက်ရင်ကျွန်တော်ခန်းစားရတော့အရင်တော့ဟိုးစားပေါ့ကြော်ဟင်းကြော်သူတို့အကျွေးတို့ကျွန်တော်မိုးတစီကြော်ရအောင်တို့ကြော်ဟင်းတို့အဲ့လိုမျိုးဒိုးတို့ကြော်သူစိုးသူတို့အဲ့လိုမျိုးမင်းသားနှစ်လက်နဲ့နင်းနာနှစ်လက်တဲ့ဇကားတကားထဲမှာကြည့်ရတယ်ပေါ့နော်အိုက်ဖီတော့အဲ့တော့အိုက်ဖီကအရန်ကြုံကွဲတာကိုဒိုးဆိုလဲကြော်သူစိုးသူမင်းသားနှစ်လက်တွဲပြီးဆိုဟာအရန်ကိုစိတ်ဝင်စားရတယ်မိုးတစေဆိုလဲဟာလာဟိုကျွန်တော်တို့ကျွေးဆိုလဲကြော်ဟင်းကြော်သူတော့ဒါတော့ပါရဲ့ဥကြော်ဟင်းပေါ့ဥကြော်သူပေါ့အဲ့လိုမျိုးပေါ့အရန်ကိုအဲ့လိုခံစားရတဲ့မှုတွေဒီမှာအချစ်စင်းမှာရပါတယ်ကျေးဇူးပါပဲ